ဒီနေ့ဆရာမပြောသားမှာကချီကအထပ်သီရီညိုဖြစ်ပါတယ်။ဒီနေ့ဆရာမပြောသားမှာကောင်းစင်လေးကတော့စတိုရာနေဆောင်သားကျောင်းသူများရဲ့မော်ဇူးနံပါတ် 4410 means life form and diversity means the variety of life found on Earth. That's how biodiversity is called. That's why we have to be able ကမ္ဘာကြီးပေါ်မှာရှိနေတဲ့ခေတ်ဟာစနစ်အတီးတီးမှာရှင်သန်ပါဝင်နေတဲ့သက်ရှိအမျိုးစုံဘလို့သက်ရှိတွေလဲဆိုရင်အသေးငယ်ဆုံးသော ecosystem diversity ဆိုပြီးတော့သုံးမျိုးရှိပါတယ်။ Genetic diversity မှာကတော့biodiversity ကိုလေ့လာရင်အခြေခံအကျဆုံး level တစ်ခုဖြစ်ပါတယ်။မနုလဲဆိုရင်သက်ရှိမျိုးစိတ်တွေရဲ့ပါဝင်ဖွဲ့စည်းထားတဲ့မျိုးရိုးပြည်စားတွေပေါ်မှာမူတည်ပြီးကွဲပြားခြားနားတဲ့နေရာဒေသအသီးသီးမှာသူတို့တွေရဲ့ရှင်သန်ဖို့အမျိုးမျိုးပေါ်မှာတွေ့ရပါတယ်။ ဒီမှာဆိုရင်ငပြောသည့်အမျိုးမျိုးပြည်တန်းရှိမယ်တီးမွေးရှိမယ်ငပြောစင်ရှိမယ်သူတို့ရဲ့ငပြောသည့်တွေရဲ့အရွယ်အစားအရောင်အနှက်အရသာအမျိုးမျိုးနဲ့ဒီမျိုးစိတ်တွေမှာမျိုးခွဲတွေအများကြီးပါဝင်နေတာကိုတွေ့ရပါတယ်အဲ့ဒီလိုပဲခွေမျိုးမျိုးသူတို့ရဲ့အရွယ်အစားအရောင်ပမာမူတည်ပြီးတော့နေရာဒေသအသီးသီးမှာရှင်သန်နေကြပါတယ် Species diversity. Species diversity ဆိုတာကတော့နေရာဒေသတစ်ခုမှာရှိနေတဲ့ species တွေဘယ်လောက်များများပါဝင်နေတယ်လဲဆိုတာကိုလေ့လာပါတယ် Species day, the Gehasin Zirema, below bones and unit, ten nations, then the Badalay. A chinche, below a meat the hair, you need the lay. Powin a species day, the Lau she dread them now she need the lays or a species rich next day. Deep powin no species day, shin them bow, below new yata need the lays or a species even next will be Namu, Lila my mind. ပေါ်မှာပြထားသလိုပဲ community ဝင် နဲ့ community တူးမှာဆိုရင် species 4 မျိုးစီပါဝင်ပါတယ် community ဝင်မှာတော့ပါဝင်တဲ့ species မျိုးစိတ်တွေဒီအရေအတွက်အပြင်ညတာစွာပါဝင်နေတာကိုတွေ့ရပါတယ် evenly distribution ဖြစ်တာကိုတွေ့ရပါတယ် community တူးမှာဆိုလို့ရှိရင်တော့ပါဝင်နေတဲ့ species အရေအတွက်တွေဟာညတာမှုမရှိတာကိုတွေ့ရပါတယ် Tazamolo community to the unevenly distribution chipare. Ecosystem diversity. Gehasan nilo jolaitane, Gehasan nitema, the shiri pame, the mewonsini pame. The mewonsin sura abiotic suragaro, the shiri, miko shintani taya, nye, je, le, apuze, linya, asashi the pip chipare. Ecosystem go Dika Apsi, Kamaji Boma, terrestrial ecosystem, aquatic ecosystem, so we know Namu Lila Namare. Terrestrial ecosystem maro, forest, desert, grassland, Isashi Tepsi, Pamamare. A thing is ongo, this way only the Donga Salu, Kamaji to Kuloti, terrestrial ecosystem, so we know Shibare. Aquatic ecosystem are jeju freshwater nejing and marine sovido, napai, lila nai mare. I take a ma, kongri ma, sisi ne do, latix ne,
ရေကန်ငယ်လေးတွေ planting ဆိုပြီးတော့ထပ်မံပိုင်းခြားလေ့လာနိုင်ပါတယ်။ Ecology ecosystem မှာလည်းအသေးငယ်ဆုံးသောရေအိုင်ငယ်လေးတွေကစလို့ပင်လယ်သမုဒ္ဒရာအထိအကြီးမားဆုံးသော ecosystem ဆိုပြီးတော့အစဉ်အဆက်လေ့လာနိုင်ပါတယ်။အဲတော့ ecosystem diversity အမျိုးမျိုးကိုတွေ့ရပါတယ်။ကမ္ဘာကြီးရဲ့နေရာဒေသအတိအကျမှာရှိနေတဲ့ဂင်ဟာစနစ်တွေပေါ်မှာအမျိုးမျိုးသောသက်ရှိရေးသည်သူတို့ရဲ့ရှင်သန်ဘုံနေထိုင်ဘုံအမျိုးမျိုးနဲ့အချင်းချင်းအမိသဟဲပြူပြီးရှင်သန်နေတာကိုတွေ့ရပါတယ်။ဥပမာပြဆိုလို့ရှိရင် forest ecosystem ပင်လယ်ဒီရေရောက်တဲ့ mangrove ecosystem မြစ်ချောင်းတွေရဲ့အဆုံးသက်ရာပင်လယ်ဝရေချိုရေငန်စက် estuary ပင်လယ်သမုဒ္ဒရာရေအောက်ခြမ်းပြင်coral reef ecosystem အစရှိသဖြင့်အမျိုးမျိုးရှိပါတယ်အဲတော့ဒီ biodiversity ကဒီဂင်ဟာစနစ်ကြီးထဲမှာဘယ်လိုအနေအထားမျိုးတွေနဲ့အရေးပါနေတာလဲပထမဦးဆုံးကတော့ဒီ biodiversity ဒီလူသားတွေအတွက် economic value ဆိုရင်စီးပွားရေးအရာအရေးပါစွာရှက်တည်နေပါတယ်ဘာဒီဗာစတီထဲမှာရှိသည်များအပင်မျိုးမျိုးသတ္တဝါအမျိုးမျိုးသူတို့ကထွက်ပေါ်လာတဲ့အသီးမျိုးမျိုးအရွက်အမျိုးမျိုးအသားမျိုးမျိုးဒါတွေကိုလူသားတွေကထုတ်ယူသုံးစွဲနေတယ်ဈေးကွက်ထဲမှာပြန်ပြူရောင်းချနေတယ်ခုခင်မျိုးပြတွေမှာတအားခက်စားလာသောစီးဖူးမျိုးမျိုးဒါတွေဟာဆိုလို့ရှိရင်လဲ wildlife ဆိုတဲ့ပင်တဲ့သမုဒ္ဒရာတွေကနေပြီးတော့မှပဲဖမ်းယူရရှိခဲ့တာဖြစ်ပါstructural value ဆိုတော့လူသားတွေရဲ့စိတ်ခွန်အားကိုတိုးပွားစေတဲ့တန်ဖိုးတွေဒီကောင်အမြကြီးပေါ်မှာလူသားတွေချစ်တဲ့ species မျိုးစိတ်ကလေးတွေတည်ရှိနေသေးတယ်၊ကျန်ရှိနေသေးတယ်ဆိုတာသိရခြင်းအပြင်လူသားတွေရင်ထဲမှာလည်းစိတ်နှမှုပီတိကိုဖန်တီးပေးပါတယ်အထူးသဖြင့်မြန်မာနိုင်ငံမှာရှိနေတဲ့အရာဝတီလင်းပိုင်လိုမျိုးမမြင်ဘူးပဲရေခဲတောင်ဒေသမှာရှိနေတဲ့ပိုလာဝုံဝုံလေးတွေလိုမျိုးဒါရီကဘာပေါ်မှာတည်ရှိနေတယ်ဆိုတော့ကိုတည်ခြင်းအပြင်ဂျင်နက်ပီတီဖြစ်နေရပါတယ်သိပ္ပံနဲ့ဘာသာရဲ့နယ်ပယ်မှာလည်းအဓိကအခန်းကဏ္ဍကပါဝင်နေပါတယ်ဒီနေ့ခေတ်မှာဆိုရင်တိုးပွားလာတဲ့ယောဂအမျိုးမျိုးပေါ်မှာမူတည်ပြီးဖန်တီးထုတ်လုပ်နေရတဲ့စေဝါအသစ်တွေတိုးပွားလာတဲ့လူဦးရေတွေအတွက်လိုအပ်သောစားနပ်ရိက္ခာတွေအတွက်စိုက်ပျိုးရေးနည်းပညာတွေဒါရီယာဆိုလို့ရှိရင်ဒီ wildlife biodiversity ကနေပဲဆင့်ပွားပြီးတော့ထုတ်ယူသုံးစွဲလာတာဖြစ်ပါတယ်။ဒီပညာတွေနဲ့ပြုပြင်ဖန်တီးလာတာကိုတွေ့ရပါတယ်။အဲ့တော့ biodiversity လို့ပြောလိုက်တာနဲ့ဂင်ဟာစနစ်ထဲမှာဂင်ဟာဗေဒအရာအရေးပါစွာရှက်တည်နေပါတယ်။ဒီထဲမှာပါဝင်နေတဲ့ species အမျိုးမျိုးတိုင်းမှာသူတို့ရဲ့တစ်ခုစီတစ်ခုစီကိုယ်ပိုင်အခန်းကဏ္ဍတန်ဖိုးတွေနဲ့ရက်တည်နေပါတယ် strategic value ဆိုတာကတော့ယနေ့ခေတ်မှာဆိုရင်သဝင်းကျင်ထိမ့်သိမ်းရေးပညာရှင်တွေသူတို့တွေရဲ့သူတို့ချစ်မြတ်နိုးသောတဘာဝပတ်ဝန်းကျင်တွေသူတို့ချစ်မြတ်နိုးသောမျိုးစိတ်လေးတွေအတွက်ထိမ့်သိမ်းကာကွယ်စောင့်ရှောက်ဖို့အတွက်လှုံ့ဆော်မှုလေးတွေဒီကောင်လေးတွေအတွဲလှုပ်ဆောင်မှုလေးတွေလုပ်ပြီးလာတဲ့အခါမှာဒီတတော်ဟာလေးတွေဒီမျိုးစိတ်လေးတွေအတွက်ကိုစနစ်တကျကာကွယ်ထိန်းသိမ်းနိုင်ရန်အတွက်ကိုဥတည်ခြင်းပဲဖြစ်ပါတယ်နောက်ဆုံးမှာတော့ကဘာဦးစာနေပြီးဒီနေ့အထိအမျိုးစုံသုံးဆွဲလာခဲ့တဲ့ပစ္စည်းကရိယာတွေဒါတွေကလည်း biodiversity ကနေပဲအခြေခံရရှိခဲ့တာဖြစ်ပါတယ်ဒီစရိုးဘိုးစင်ပေါင်းဆက်သုံးဆွဲလာခဲ့တဲ့ရောင်မလိုဟာမျိုးစစ်နီတုံးလိုဟာမျိုးဒီ biodiversity ထဲမှာရှိနေတဲ့တစ်အမျိုးမျိုးပြီးရင်တူရိယာပစ္စည်းတွေမှာဖြစ်တဲ့တရောတွေဂကြော်တွေမှာဆိုလို့ရှိရင်လည်းသူတို့ကိုဖန်တီးထုတ်လုပ်တဲ့တစ်တွေဟာ biodiversity ကပဲရရှိတာဖြစ်ပါတယ်ခေတ်ကာလတွေပြောင်းလဲသွားတာနဲ့အများသုံးဆွဲပုံတွေသာကွဲပြားသွားမယ်သုံးဆွဲမှုတွေကတော့ biodiversity ကပဲထုတ်ယူသုံးဆွဲလာတာဖြစ်ပါတယ်အဲ့တော့တန်ဖိုးတွေနဲ့ပြည့်နှက်နေတဲ့ biodiversity ဒီတစ်ချေတို့လူသားတွေအတွက်နောက်ထပ်ဘလို့အကြောင်းအကျောင်းတွေအတွက်လိုအပ်နေသေးတာလဲအဲ့တော့ဂင်ဟာစနစ်ထဲမှာပါဝင်နေတဲ့ biodiversity ဒီတမမျှတစွာပါဝင်ခြင်းအဖြစ်ဂင်ဟာစနစ်ကိုလည်းထိန်းသိမ်းရရှာပါတယ်
गेहासने निन्यू न्याता लाराने न्या तपावा पवें चेंजी दिले ताया लापा लाबावी ठाणे में कहाँ दे बाबू लुधारी एट्रे नेठाया साउ ओ ए ते वा अमो ठाणे बोले पहाड़े पास टीका ले बे तपावा टाइ चो युयाशी नहीं मारे से इत्ता तमन्ने सुरे टाइ तसे ये एट्रे लो एट्रे ये जो बोले बायोडाइवर्सिटी रे मा पावे नि रे कबा म्ये जी हा नि असिन से सिट ठौ पी रो मा जे जो गो फंटी ठौ लो पे बा रे तशी रे एट्रे लो एट दे ले गो ले कार्बन ऑक्साइड ये खो उंगवे रे गो सौ यु रे ले रु रे गो प्यान ले तन सिन ने ऑक्सीजन रे गो ठौ लो पे जिन आ फि लु था रे इट्वे मशी म फि लो एट दे ले अछु द फि तशी आ लों अट्वे लो एट दे ले रु रे गो फंटी पे बा रे तशी म्यो म्यो अट्वे असा आहार रे गो ले बायोडाइवर्सिटी गा नी बे याशी बा रे अति म्यो म्यो अश्वे म्यो म्यो अता म्यो म्यो असी म्यो म्यो असा शी द फि फंटी ठौ लों नाइ मा रे नाउ सो मा रो लु था रे अट्वे टके गो अशी बा रे से ब्य वे အသုံးချမှုတွေကိုလည်း biodiversity ကနေပဲဖန်တီးပေါ်ထုတ်နိုင်ပါတယ်။နွေမြတ်သစ်ပင်ဆေးဘက်ဝင်ဆိုတဲ့အတိုင်းအပင်ရဲ့အစိတ်အပိုင်းအတီးတီးကနေပြီးဆေးဝါးတွေကိုပေါ်ထုတ်နိုင်သလိုတိရစ္ဆာန်လေးတွေရဲ့အယိုးအရေးစီကနေလည်းလူသားတွေအတွက်အကျိုးပြုတဲ့ဆေးဝါးတွေကိုဒီပညာတွေနဲ့ပေါင်းစပ်ထုတ်လုပ်နိုင်ပါတယ်။အဲ့တော့ဒီလောက်တောင်မှအရေးပါတဲ့တန်ဖိုးရှိရဲ့ biodiversity ဒီဘလို့အကြောင်းအရာတွေကြောင့်ပျောက်ဆုံးပျက်စီးစေနိုင်တာလဲအဓိကနံပါတ်1အချက်ကတော့ကမ္ဘာပေါ်မှာဒီချေရိုလူသားတွေတနေ့နဲ့တနေ့ပုံမုံတိုးတက်များပြားလာတာပဲဖြစ်ပါတယ်လူသားတွေတိုးတက်လာတာနဲ့အမျှပတ်ဝန်းကျင်ရဲ့အရင်းအမြစ်တွေကိုလည်းပုံမုံသုံးဆွဲလာပါပြီနေစရာနေရာတွေလိုလာပြီးစားစရာအစားအစာတွေလိုလာပြီအဲ့ဒီအတွက်ပုံမုံသုံးဆွဲလာကြပါပြီလူသားတွေတိုးတက်လာလာနဲ့အမျှမြို့ပြန်စီမံကိန်းတွေဖြစ်ပေါ်လာမယ်စမှုစုံတွေတည်ဆောက်လာမယ်ရင်းနေကားတွေပို့ပြီးတိုးတက်လာမယ်အဲ့ဒီအတွက်ပတ်ဝန်းကျင်မှာညဉ့်ညမ်းမှုတွေဖြစ်ပေါ်လာပါပြီ air pollution soil pollution water pollution အစရှိတဲ့ပြည်ရေဓူလေဓူမြေဓူတွေညဉ့်ညမ်းမှုမျိုးစုံတွေရင်ဆိုင်လာရပါပြီအခါမှာ global climate change ဆိုတဲ့ကမ္ဘာလုံးဆိုင်ရာရာသီဥတုပြောင်းလဲခြင်းကိုမူတည်ဖြစ်ပေါ်လာပါတယ်။အဲဒီအတွက်ချိန်ခါမဟုတ်မူတည်ထန်စွာရွာသွန်းခြင်းအပူချိန်လွန်ကဲခြင်းတောမီလောင်ခြင်းအစရှိသဖြင့်ကြုံတွေ့ရပါတယ်။ biodiversity ပျက်စီးဆုံးရှုံးစေခြင်းနဲ့မှာသစ်တောပြုံးပြီးခြင်းသည်လည်းအဓိကအကြောင်းရင်းဖြစ်ပါတယ်။ဒါအပြင်တိုးတက်လာတဲ့လူရည်တွေပေါ်မှာမူတည်ပြီးတော့မှသဘာဝပတ်ဝန်းကျင်ရဲ့အရင်းအမြစ်တွေပေါ်မှာမစင်မကျင်သုံးဆွဲတဲ့အခါမှာနောက်ဆုံးမှ biodiversity ထိခိုက်ပျက်စီးစေတဲ့အကြောင်းရင်းတွေဖြစ်ပေါ်လာစေပါတယ်။ဒါကတော့ဒီနေ့သင်ခန်းစာအတွက် review exercise လေးပဲဖြစ်ပါတယ်။ကျေနိုင်လိမ့်မယ်လို့ယုံကြည်ပါတယ်။ဒီသင်ခန်းစာလေးတွေရဲ့အဖြေကိုနောက်ဆုံး slide မှာပေးထားပါတယ်ဒီနေ့မှာတော့ဒီချက်က biodiversity ဆိုတာဘာလဲ biodiversity ဘယ်နှမျိုးရှိပါသလဲဒီ biodiversity သည်ဘယ်လိုပုံစံမျိုးနဲ့အရေးပါပါသလဲလူသားတွေအတွက်ဘယ်အခန်းကဏ္ဍကနေလိုအပ်နေသလဲဘယ်လိုအကြောင်းအရာတွေက biodiversity ကိုပျက်စီးစေသလဲဆိုတာတွေကိုဆွေးနွေးသွားတာဖြစ်ပါတယ်နောက်သင်ခန်းစာလေးမှာတော့ဒီပျက်စီးဆုံးရှုံးစေတဲ့အကြောင်းအရာတွေပေါ်မှာဘယ်လိုပြန်လည်ပြည့်ပြည့်ထိမ့်သိမ့်နိုင်မလဲဆိုတာကိုပြောကြားပေးသွားမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။